တို့ဒီတွင်းလေးကိုရေးကြည့်တာတော့ဗျာသေကံဤနောက်ဆုံးစိတ်ကိုယ်စိတ်ဖြစ်တဲ့နော် မှန်ပါဗျာ ကျွန်တော်ဘာမလား ကျန်တာကျန်ပါသူ့ရဲ့ကျန်ပါ ဒီကံဤနောက်ဆုံးစိတ်ကိုယ်စိတ်ဖြစ်မှာ တမဗျာ ဘယ်သူရဲ့ဘဝရဲ့ဘာညာ တမ ဘာလဲတပြင်းမာကြီးစိတ်ယူမြတ်ပြီးလေဒီလိုလိုဖြစ်ရင်ဘယ်လိုနေမလဲလားဒီရင်ဒီကအရင်ဒီမဲ့အရင်ပြန်ဖို့ တမဗျာ ဟင်ဘယ်လိုနေဖို့ဟင်အပြင်းမာကြီးဘယ်လိုနေဖို့လို့ဆိုဒီပါကြလို့ မပြေနိုင်ဘူးပြက်ပါဗျာ သူများစိတ်နဲ့တည်းရင်သူများခိုင်းနေနေပါသွားရမှာပေါ့ မှန်ပါဗျာ ကိုယ်စိတ်နဲ့ကိုယ်တည်ရင်ကိုယ်ပြုထားတဲ့ဒါနဒါလူစိတ်က တမဗျာ ကိုယ်ဆောက်ကြည့်ထားတဲ့ဒီလဒါလူစိတ်က မှန်ပါဗျာ ဒါနနဲ့ဒီလသူတို့ရှိတဲ့ပုံကိုသူကကိုယ်စိတ်နဲ့အတူပါတဲ့တတိလား တမဗျာ ဒီတတိလေးနဲ့လှုပ်လိုက်တော့အဲ့ဒီအဖော်တတိကအဲ့ဒီဒါနနဲ့ဒီလအာမန်နဲ့ဘက်ကိုပုံမှာပဲ မှန်ပါဗျာ ဒီကနေ့ရဲ့နောက်ဆုံးစိတ် မှန်ပါ အရေးကြီးဆုံး မှန်ပါဗျာ ဒီကနေ့နောက်ဆုံးစိတ်ကိုနန်းတဲ့ကိုပို့ဖို့ဆိုတာလေခုချိန်ကတွေကတို့လှုပ်ထားမှာ မှန်ပါဗျာ ဟင်လှုပ်ပြီးဒလားဟင်တို့ကဟိုဘာလို့ဖျားဝတ်တဲ့ခါနီးလေးမှာဩခါတော့မဟုတ်ဘူး မှန်ပါဗျာ ဟိုနိုးခြင်းကစားပြီးအိယာဝင်ခြင်းအတွက်လှုပ်ချင်တာလှုပ်အမှမလွန်နဲ့ဒါပဲဟုတ် မှန်ပါဗျာ ဘာမလုပ်ရဘူးပါလား မပါပါဘူးဗျာ လှုပ်ချင်တာလှုပ်အမှမလွန်နဲ့ တမဗျာ ဒါပဲ မှန်ပါလို့တမဗျာ ညာနာသာသာမဟုတ်ဘူးလေ မှန်ပါဗျာ ဟင် မှန်ပါ လောက်ပါကြိုက်တာဘာလို့လောက်တာတော့ကောင်းနေတယ်လို့ကြိုက်လို့ တမဗျာ အဲ့တော့ဒါကောင်းတာဟုတ်မဟုတ်ကြိုက်တာဟုတ်မဟုတ်ဆိုတော့တတိယနောက်ကခွဲပြီးလို့ တမ ကိုတော့မခွဲရဘူး တမဗျာ ဟင်တတိကတို့ကိုဆရာနေရာကနေပြီးတော့လမ်းပြခေါ်လိမ့်မယ် တမ မာရာရှိသူနှုတ်ပေးလိမ့်မယ်မာနာရှိသူဖော်ထုတ်ပေးလိမ့်မယ်တို့ကတတိယဆရာတင် မှန်ပါဗျာ အခုကတည်းကစိတ်ကလေးကိုကိုယ်စိတ်ကလေးကိုတတိလေးနဲ့တွေးပြီးထားပြီးတော့ဒီဘောက်ဒီဝဒူတော့လေပဲသူ့ဖော်ပါသွားတော့စိတ်ချရတာပေါ့ရဟင်စိတ်ကြီးတဲ့လူလူကတော့ဒီဘောက်ဒီဝမှာသူ့ခေါ်နေရဟာပြီးတော့နေတာမှာဟင် မှန်ပါ ဘ ဗျာ ယ်လောက်များတော့ မှန်ပါဗျာ ဟင်ခေါ်နေရတွေကဒီဘောက်ဒီဝမှာစောင့်နေတာမနေဘူး မှန်ပါဗျာ ဒီဒါတဲ့သူချင်းချင်းလူတာဘာဟုတ်ပဲဟင်အဲ့တော့ဒီ